Hello, my mingla ba khmer. Chenori ya mending ga chane ga ni pian le ju zulai ba re. Chenori ya mending ga chane ga ni di ni tensa bi me chao ya ga lo. Siya yi sanzernibo ye hozernibo tensa bi ma be phit ba re khmer. Yozernibo na ma sin mi ma chenori ya mending ga chane go sakwe ma ni ya di so yin sakwe ni bi a be twa ja ba. Naw di me ho ta me a myin na sin nai ya jwa le lai yan she ya li lut bi twa go ma me ja ba ne no. A lo no chin me se chip lan paw sai yi chan da chin ko yi chan ma chin ni pye song ja ba ge lo le. ကျွန်တော်တို့ရဲ့မေတ္တာချန်နယ်ကနေစုပေါင်းမေတ္တာပို့တာလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးစံစားနေဝေးရဲ့ဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နေ့လာနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆက်သုံးခုနှစ်ဇွန်လတရနေ့ရက်နေ့ခုနှစ်နှစ်တော်အတွက်မှာ ဘဝကံတလံအပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်ပြပခီပေါ်မယ်လူမျိုးကွဲချိုးပေးမယ်အရဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့ချိုးပေးမယ်အလုပ်နေရာဆက်ဆံတဲ့ဝင်းကျင်တွင်ကောင်းသောပြောင်းလဲရှိမယ်ချံကားအခန်းအလဲလဲပြောင်းလဲတဲ့ပတ်သက်တဲ့ကိစ္စတွေပေါ်ဝင်ပတ်သက်ရတတ်တယ်အရဝင်းနဲ့ဆက်ဆက်တဲ့ကိစ္စတွေကနေကောင်းသောအကျိုးဆက်နဲ့တိုးတက်မှုကံပွင့်ပေါ်ပြီးတော့အလိုပ
တရနေ့ရတော့ဟူတီချက်တဲ့တိုးတက်မှုတဲ့ပေါ်ပြီးတော့ဘဝတဏ္ဍာကောင်းနေမယ်။နေ့ရနေ့အထူးကံကောင်းနေနေဖြစ်တယ်။အဲ့ဒီကလာပြင်းနေ၊နေုံလာပြင်းနေနေတိုက်ဆိုင်နေ။အဲ့ဒီမှာဖယားနေကစားကာတာတို့ကိုနာယူရင်ထူးခြားခြားကောင်းခြင်းကံနေရှိတယ်။တောင်းရနေ့ရတော့ယံများမယ်တိုက်ခတ်များမယ်လူယုံဒုက္ခပေးမယ်။လေးရနေ့မှာပေါ်ပေါက်လာတဲ့ခွင့်ရဲတဲ့ဒီကိုလက်ခံပြီးဘဝတဏ္ဍာဖန်နီး
Now down Yaku Twasi and Yeshida Mane Kunane, send angwe to Antwala and thank you, Sayamabo. Chowyani Maro, Trujaja can mean it. Matima be make us we can talk with Yajene to the Chimu Chome. Konyani ma, a Yadavane Sasa Mule, Joe Bido, Pienya de Shimbia Mune, De Lampuinje, Nitarago, Yasi, Joe Biba Lime. Chadabrine, Bodune, Senine, Widuri, Kanjo Pilime, Denigunine, Denella, Widu Miajo, Saint Anche, Pilime. Nikon Goganani, Joe Bide. A saint young, Bianyan young, Migo young dogo, Wilson Don Swepido, a Lucia Kisamia, Sarene Mane. Ganyan Gajamamia, Yazi Woodre, Imasine De, Pesai, a Hound Kugo, Sumpia Leba, and young Kinry Ganyamia, Portola Badim, Jesu Temal. A good gas, Alan Azia Magado, Inga Dami Madre, Hosen Yuki Badamia, Salabi, Inga name Widu Ano, Mingalaba. ณท่านณเสร็จตรงนี้จุนละเตยเนี่ยนี่คนเนี่ยนี่ตัวด้วยฮะยานอเสร็จดีใจกันนี่จาเรียพัฒนาพี่รอกบวายออมเยมุกโกยาชิได้เนี่ยโกกิสาเดตุตบากิสาเดชาวินส่งเยเยอธิมาคันอะไรเดตุเมียปยัตนาโกท่านยอกชิตะเดสาเวสาดังเวจีอามาคันเจตาวินยูเจตะดิชิยาเม อภัยไสนี้มะลิเมอภัยไสนี้เนี่ยเท่ได้ด้วยพี่อ๋อเมมุก็เลยเชิญช้าสว่ายาสิตวาลิเมงวยเยกันเจเยกันดาลงอายะกันดาดิมารอกูเปล่าตะเหมอ๋อเมมุก็จ่มเมเตยะนี่ก็ยังใต้กันนี่เนี่ยရှင်ปีลัวดิเนี่ยဖြစ်တယ်เนี่ยนี่อายาရှင်ปีเมไม่ก้องสวยก้องทอกกูเลยยาได้เม ตอนนี้มาขี้เกษาเส้นเปลี่ยนมาดูมีกว่าจะเปลี่ยนมาอายุเนี่ยเสร็จสับไปลงกันเจียนอายุเนี่ยตาเราก็ยาสิเมเลี้ยนี่มาวันนี้เจอกันก็ไม่รับไว้ไม่รู้เปลี่ยนสมัยงานนี้เราอย่างพิจารณาเนี่ยน่าเสียดีกว่าที่ได้ดูยาได้แต่ตัวเราคิวเสียเมน่าต้องอยากกูที่ตัวเสียเนี่ยสิได้แต่ไม่ได้กูนายเนี่ยเสียในกูจะมาตัวเราคิวเสียม ชาวเยนี่มาปอลาได้คืนเยดิเลขันบีบอกว่าโตเตมุกยาดิคนเยนี่มาเคเคอารมณ์ก็จอลว่าบีรอเพราะว่ายันหลังจากเยนี่ตาตาโตเตมุกดิโกพันนิยาสิจูเปลี่ยนจ้าตาประเดี๋ยนี่
ဘုဒ္ဓုနေတနင်္လာနေ့မွေးသူတွေကောင်းချိုးပေးတယ်တနင်္လာနေ့ငါနေ့မွေးသူများအနှောက်အယှက်ပေးတတ်ပါတယ်ငါခုကိုယ်ကနေ့အချိုးပေးတယ်အဖြူရောင်အပြာရောင်မိခိုးရောင်တို့ကိုတုံးပြီးအလို့ရှိရကိစ္စဆောင်ရွက်ပါကောင်းခြင်းကံကြမ္မာများရစေရန်တို့ကဂျွန်လနှစ်ရက်နေ့မှာလပြည့်နေ့မှာလက်ကဲမွာဖြူတထဲကိုမှွေးနှံ့တဲ့ပြပြန်ပြီးတော့ ลาบีนี่ญากาละอภิมาทาทาน้าวเดจันสะอยู่ตรงทูจาได้กางเกงกันนี่เทศาสวดยาละบาดนี่แม้เจซุติมาครับอะกูก็อาสะละนาเซียนมาก็တော့พุทธุตาริญาติฮ้อแซงนี่แหละဖြစ်ပါတယ်ခင်ဗျာဆက်လက်ဘုထုနေမွေသူအားလုံးမင်္ဂလာပါ 2023ခုနှစ်ဂျွန်လတရနေ့ရနေ့ခွန်ရက်အတွက်မှာအထူးကောင်းသောခံတဲ့ဘဝတွေ့တဲ့မှုတွေကိုဖန်တီးဖော်ဆောင်နိုင်တဲ့ဘဝအခြေအနေခွင့်လန်းကိုရရှိတယ်။ပေါ်ပေါက်လာတဲ့ခွင့်ရည်တဲ့အခြေအနေတွေကိုလက်တွေ့သုံးချပြီးမြန်မာတဲ့ဘဝအခြေအနေတစ်ခုကိုဖန်တီးဖော်ဆောင်နိုင်တဲ့ကံခွင့်ရည်တဲ့ဘဝတွေ့တဲ့မှုတွေကိုကြုံတွေ့ရလိမ့်မယ်။တရနေ့ကတော့ရာရာဆင်ပြေခြင်းကံကောင်းခြင်းရှိတယ်
ဒီနေ့ကျွန်တော်တို့ရမယ့်သင်္ကြန်ခြံတွေကနေဘဝတဏ္ဍာကောင်းခြင်းတို့ကိုရရှိနိုင်တယ်။၄ရက်နေ့မှာအလုပ်ဖို့ကိစ္စပြီးကြုံပြီးရှင်ပြန်မှုတွေမှာအောင်မြင်နိုင်တယ်။ပညာတတ်ကံကောင်းတယ်။၅ရက်နေ့မှာဉာဏ်နောက်ဆက်တွေနဲ့ထိတိုက်တွေ့မယ်စိတ်ပြန်မှုတွေပြန်ဖြစ်မယ်။၆ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတိုးတက်နိုင်မယ်။၇ရက်နေ့မှာလူမျိုးဝဲလူမျ
ကျွန်ုပ်ကနေစနေနေ့မွေးသူများကြောင့်စေနောင်ရှင်လေးတွေရှိတဲ့တဲ့ငါကိုကနေ့ညိုပေးတယ်အဝါရောင်ပြာရောင်မိခိုးရောင်တော့ကိုတောင်းပြီးတော့အလိုရှိရကိစ္စများဆောင်ရပါကောင်းခြင်းကကြမှာများရစေရန်တော့ငါဂျွန်လနေ့ရက်နေ့နေုံလာပြည့်နေ့မှာနေအနီးပါမှာရှိတဲ့ဖျားမှာသွားရောက်ပြီးတော့အဝါရောင်ပန်းဝင်လေးတွေတင်ပြီး အလိုရှိရဆန္ဒပြုပါဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနာဆင်ရမှာကတော့ကြာသောပြည့်သမီးများအတွက်ဟောဆိုင်ရေးပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်ဇွန်လတရနေ့ရနေ့ခုနှစ်ရနေ့တော်တွင်မှာထူးခြားကြောင်းကောင်းတယ်အလောကံဘဝတိုးတက်မယ်မထင်မှတ်ဖဲ အခွင့်ကောင်းနေရလာမယ်မရွယ်ပဲလုပ်တဲ့ကိစ္စတွေကအောင်မြင်မှုလမ်းကြောင်းပေါ်မယ်မထင်မှတ်ထားသောငွေကြေးပြန်ရမယ်ရပိုင်ခွင့်နေလက်ဝယ်ပြန်လဲရရှိခြင်းနဲ့တိုးတက်ခြင်းတွေကြုံနေမယ်ဝေးခွာနေတဲ့သူတွေနဲ့ပြန်လဲစုံစည်းမယ်အလောက်ကျဘဝအောင်မြင်ခြင်းကိုကြုံတွေ့ရမယ်တရနေ့ရအရာရာဆင်ပြေခြင်းကံကောင်းခြင်းတွေရှိတယ်နှစ်ရနေ့မှာရန်တိုက်ခတ်တဲ့ရှင်ပြီးတော့သုံးရနေ့ကတော့ကိ
ma churu cha cha apyan sai ni cha le ya to tet mu ye nit da ra ko ya pi lo ngwe che kan ka me 9 ye ni ma bwa tet lan lu gan tet lan chou me 6 ye ni ma ko kai sa de tu da ba kai sa de ko a le pe pi sao ye ya me la pwin kan ka ngin chou me 9 ye ni ya ro ya ya sin pi chin ne a lo pye song chin no ye nit da ra ko ya si de ne tha chou ma ba တနင်း လာ နေ တနင်း ကနေ နေ သောက် ချာ နေ မွေး သူ တွေ ကို ပေါင်း သင်း ၍ အကျိုး ပေး လိမ့် မယ် စနေ ဇာတာ ပတိ ကြောင့် စေ နောက် ဆယ်လေး တွေ ဖြစ် လိမ့် မယ် 8 ခွန် 9 ခန်း နေ အကျိုး ပေး ပါတယ် အပြာ ရင့် ရောင် မိ ခွန် ရောင် နေ ပြာ ရောင် တို့ ကို သုံး ပြီး လောရာ ကိစ္စ များ ဆောင်ရွက် အောင်မြင် မှု ကို ရရှိ နိုင် ပါတယ် ကောင်း သော ကံ ကျမန် များ ရရှိ စေ ဖို့ အတွက် နေရုံ လ ပြည့် နေ 2 ရက် နေ ဇွန် လ မှာ Kondo Bada Ya Kisamya Sanya Ba and Nigasan Kata Dogu Na Yu Lai Ba Tujare Kani Poton Dwa Ba Li Me Jesu Te Ma Le Agur Fa Salai Nasiya Ma Ga Lo Kujia Dham Ni Ma Dwa Ho Zan Ni Ma Pi Ba Le Khamya Ani Mwedu Alon Mingla Ba Natao Nasa Dongu Ne Jun La Deya Ni Ani Konya Ni Dwa Dwa Ma Goba Ya Ba Ngui Ni Bian Le Ya Si Jen Jo Me Yawin a sasabi lo de lo jobi me, make answer count taku yame.
အတိုက်ခံကြမှာတိုးတက်မယ်ငွေကြေးကိစ္စပြောဆိုမှုအစဉ်ပြေမယ်ခီးသွားရစီစီလူလိုရာခီးရောက်ရှိမယ်သူတမန်းနဲ့ကိုယ်နဲ့ကြဇေယျသဘာဝအတွေ့အကြုံမတူလင်းကစားကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့ကြံစီရွယ်ချက်တွေကိုလက်တွေ့သုံးချမှာဒီချင်းထေရှားဆောင်အောင်မြင်မယ်တရနေ့မှာလူသမားအစဉ်ပြေချင်းကောင်းကောင်းနဲ့တိုးတက်ခြင်းကိုကြုံမယ်နေ့ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်ငါနဲ့
ကျွန်တော်တို့ရဲ့မိသင်္ကာခြံတွေကနေပြန်လေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မှာအတိုက်ခံနေကြတဲ့ဖြတ်သန်းပြီးမှအလိုရှိရပြည့်စုံခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်အနောက်တောင်ရောက်ကိုဦးတည်သွားစဉ်ရရှိတဲ့တဲ့မနေ့ကိုယ်နိုင်တဲ့စေနိုင်ခွေကြသွားလာနေတိုင်းယူဆရမယ်6ရက်နေ့မှာဦးတည်ချက်ပြောင်းပြီးလောက်ကန်ခြင်းရဲ့အနှစ်သာရနဲ့တိုးတက်ခြင်းကိုကြုံမယ်9ရက်နေ့ကတော့လက်
ဒီနေ့တော့ကြာနေစနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာကြာသာမွေးသူများကြောင့်တနင်္လာနေ့ကြာသာပတိနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်နှစ်ခုကိုခဏနေ့အကျိုးပေးပါတယ်အဖြူရောင်ဆင်းရောင်မိခုရောင်တို့ကိုတောင်းပြီးလိုရှိရကိစ္စဆောင်ရွက်ပါကောင်းခြင်းကံကြမ္မာများရစေရန်အလို့ငါနေရုံလာပြည့်နေဂျွန်လနေ့ရက်နေ့မှာလင်ပန်းတစ်ချက်တည်းမှာလက်ဖက်၄ဘုံပုံရွေးဖျားကတ်လူပြီးလိုရဆ
ဒီနေ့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 ဒ
ကီးသွားဖို့ကိစ္စအစဉ်ပြေသွားမယ်ကာလရှည်ချာဆိုင်ရံထားတဲ့လုပ်တွေလည်းအစဉ်ပြေသွားမယ်တရနေ့ကတော့ရံများပြီးတော့မှအစဉ်ပြေမယ်ကိုယ်ကိစ္စတွေသူတစ်ပါးတွေအတွက်လုပ်ပေးရလိမ့်မယ်နေ့ရနေ့မှာအထင်မှားခံရမယ်စေတနာဝေဒနာဖြစ်မယ်တောရနေ့စိတ်ချမ်းမြေ့စရာနဲ့တိုးတက်မှုတွေကြုံပြီးတော့အရာရာဆင်ပြေမယ်လေးရနေ့မှာခီးသွားလို့ကြိုးရှိတဲ့လူမျိုးကွဲကြိုးပေးမယ် ငါးရက်နေ့ကငွေကြေးကံကောင်းမယ်လုပ်ငန်းကံကောင်းမယ်အနောက်တောင်ရက်ကိုတည်သွားစဉ်အနေရှိတဲ့တဲ့မနေ့ကိုးနိုင်တဲ့ဆယ်နယ်ခွဲတွင်အသွားလာတတိရှိရမယ်၆ရက်နေ့မှာမှန်းလာတဲ့လက်တွေကွာဟပြီးမှအစဉ်ပြေမယ်၇ရက်နေ့ကတော့အလုံးစုံကောင်းခြင်းရှင်မ်းချက်အောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုဖန်တီးနိုင်လိမ့်မယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေ
ကျေးဇူးတင်ပါတယ်